ရန်ကုန်တိုင်းဒေသကြီးလွတ်တော်တရားစီရင်ဥပဒေစိုးမိုးရေးနဲ့တိုင်ကြားဆာများစီစေးကော်မတီစီကိုရောက်လာတဲ့တိုင်ကြားဆာရည်ထဲမှာတရားစီရင်ရေးကိုတိုင်ကြားတဲ့ဆာကအများဆုံးလို့ကော်မတီတောင်ရှိသူတွေကပြောပါတယ်ဒီသတင်းကိုတော့ကိုစရာချင်းကပြပို့ထားပါတယ်ရှင် ရန်ကုန်တိုင်းဒေသကြီးလွတ်တော်တရားစီရင်ဥပဒေစိုးမိုးရေးနဲ့တိုင်ကြားဆာများအတနာခံဆာများစီစစ်ရေးကော်မတီတွေကိုရောက်လာတဲ့တိုင်ကြားဆာ900ကျော်ရှိနေတာပါအဲ့ဒီတိုင်ကြားဆာတွေထဲမှာတရားစီရင်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်တိုင်ကြားမှုအများဆုံးဖြစ်တယ်လို့ကော်မတီတာဝန်ရှိသူတွေကပြောပါတယ်မတရားမှုဆောင်ရွက်တယ်လို့ထင်တဲ့ပြည်သူတွေကနေပြီးတော့တင်ပြလာတဲ့တိုင်ကြားဆာတရားစီရင်ရေးစစ်တ
တချို့တန်ကြစားတရားတွေပြည်သူတွေကနေပြီးတော့မှားယွင်းတယ်လို့ဖြစ်တယ်တချို့ကလည်းတရားရုံးတွေမှာအမှန်တကယ်ပဲတိမ်းဆောင်နေတာဒီရိုင်းနေတဲ့ဘောကြီးတွေ့ချင်လို့ဒါတွေကိုတက်မှတ်ဖို့တဲ့အဲလိုပူပေါင်းပြီးတော့သတိပေးဒီတော့ကျွန်တော်တို့ဆိုအပြန်ပြီးခဲ့ပါလေတရားစီရင်ရေးဥပဒေစိုးမိုးရေးနဲ့တိုင်ကြားစာများအတနာခံစာများစီစီရေးကော်မတီဟာတိုင်ကြားစာအများပြားလက်ခံရရှိတဲ့အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်44မြို့နယ်မှာရှိတဲ့တရားရုံးတွေဥပဒေရုံးတွေရဲစခန်းတွေကိုဒီဇင်ဘာ3ရက်နေ့ကစတင်ပြီးကွင်းစင်းလိလအကြံပြုချက်တွေပေးနေပါတယ်တရားစီရင်တရားဥပဒေစိုးမိုးရေးအတွက်အဓိကမောင်းနေတာဖြစ်တဲ့တရားရုံးတွေဥပဒေရုံးတွေရဲစခန်းတွေပေါ့နော်ဒါတွေအဓိကထားပြီးကျွန်တော်ကွင်းစင်းပါတယ်ရွယ်ချက်အနေနဲ့ရတော့ဗျာဟိုအရင်တုန်းကထပ်တန်းလာခဲ့ရတဲ့အနေအထားရအခုလက်ရှိအခြေအနေမှာဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့တော်တော်ကြီးကိုအားနည်းချက်တွေချုံးချက်တွေအပြည့်တူတူရဲ့အမြင်ပါလဲဟုတ်ရွေးတွေပြည့်ရွေးနေရတွေ့ရှိရတယ်တွေ့ရှိရတဲ့အခါမှာကျွန်တော်တောင်းဝန်ယူပြီးတဲ့ကာလအစပြီးတော့ဒီပြည့်ရွေးနေတဲ့ပုံစံတွေပြန်ကောင်းအောင်ဆိုပြီးတော့ကျွန်တော်တို့အချို့အချက်လက်တွေလည်းထက်တဲ့ဝင်သိရှိအောင်လုပ်ဆိုပြီးကျွန်တော်ကွင်းစင်ခဲ့တာဖြစ်ပါတယ်တရားစီရင်ဥပဒေစိုးမိုးရေးနဲ့တိုင်ကြားစာများတရားခံစာများစီစဉ်ကော်မတီဟာ2019ခုနှစ်တုန်းကတရားရုံးတွေဥပဒေရုံးတွေနဲ့ရဲစခန်းတွေကိုပထမအကြိမ်စတင်ကွင်းစင်လေ့လာခဲ့ပါတယ်ကော်မတီရဲ့ကွင်းစင်းလေးလာတွေ့ရှိချက်တွေကိုအစည်းအခမ်းအနားရေးသားပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်နဲ့အစိုးရကိုတင်သွင်းသွားမှာဖြစ်ပါတယ်။အစည်းအခမ်းအနားမှာဖော်ပြတဲ့အကြံပြုချက်တွေကိုမလိုက်နာတဲ့တရားရုံးတွေဥပဒေရုံးတွေနဲ့ရဲစခန်းတွေကိုဥပဒေအရရေးယူနိုင်ဖို့လည်းပြင်ဆင်နေပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။